အားလုံးပဲမင်္ဂလာပါခင်ဗျာဒါကတော့ plastic ပြပါစတီးပြရွှေရောင်ဆိုရင်လည်းအဆင်ပြေတာပေါ့နော်ရွှေစတီးလို့ပါလို့ရွှေစစ်နဲ့လုပ်ရင်လည်းကောင်းတာပေါ့နော်ဆိုတော့အာဒီဟာကကြတော့ဆရာတို့ plastic ပြဖြစ်ပါတယ်ရွှေပုံသာလမ်းတို့ဘာလို့မှရပါတယ်ဆိုင်မုတ်လုတဲ့နေရာမှာရတယ်ဆရာကိုဆရာရဲ့မိတ်ဆွေကအဲဒီဆိုင်မုတ်လုတဲ့မိတ်ဆွေကမြတ်တာလက်ဆောင်လေးပေးလိုက်တာအဲ့မှာရေရာလေးလုတဲ့ခါမှာဆရာလည်းပြလို့ရတာပေါ့နော်မော်အဲ့တဲ့ဒီလာရင်လည်းပြလို့ရတယ်ဒါမျိုးလေးပေါ့နော်ဒီလိုလေးပြလိုက်ရင်တို့ကအဆင်ပြေတယ်ကွအဲဒါဆိုရင်အဆင်ပြေတယ်ဆိုတော့မလဲလဲမင်္ဂလာပါဆိုတော့မြန်မာလိုရေးလို့မရပါဘူးအင်္ဂလိပ်လိုရေးရပါမယ်ယောမကနန်5ဆိုရင်လည်းဘူးပုံစံလေးအပေါ်ကအပေါ်နဲ့အပိတ်နဲ့မြင်းကြောင်လေးအပိတ်နဲ့လည်းရပါတယ်ဒါပေမဲ့ဒီမှာမြင်းနေပါပြီပဲမြင်းနေပြီပဲပေါ့နော်ဆရာတို့ရွှေရောင်နံပါတ်5ပါထမင်းဆိုင်စားတောက်ဆိုင်ဈေးဆိုင်ဈေးဆိုင်ဒီမှာစောင့်ထားလို့ရတယ်အဆောင်တစ်မျိုးပေါ့နော်မြင်ပြီလားဆိုတော့ကဲဒါကတော့ဈေးဆိုင်လက်ဖေးဆိုင်စားတောက်ဆိုင်ဈေးဆိုင်တွေမှာဆောင်ရမယ်အဆောင်ရွှေရောင်နံပါတ်5ပါရွှေရောင်နံပါတ်5ရှာရခိုင်ရင်ဆရာတို့ဒီတို့တချို့စလိတ်တွေမှာရွှေရောင်အပြားလေးတွေစကူပြားလေးတွေပါတယ်အဲ့လေးကိုညှက်ပြီးတော့ plastic လောင်းပြီးဆောင်လို့လည်းရတယ်ပေါ့နော်မရတဲ့နေရာမှာပေါ့နော်ဒါပေမဲ့ရပါတယ်တော်တော်များများလည်းရပါတယ်အငယ်ဖုံးသုံးနေတာပဲမရဘူးဆိုဆရာစီမှာမှားလို့ရဆရာကြီးအဲ့ဒါလေးပို့ပေးပါအောင်ကျွန်မတို့ဆိုဆရာပို့ပေးလိုက်မယ်နော်ဒါကတော့ plastic ပြားလေးနဲ့ပေါ့ဆိုင်မှာတိတ်နဲ့လည်းကတ်လို့ရတယ်တပည့်တိတ်နဲ့လည်းကတ်လို့ရတယ်ဆရာတို့ပေါ့နော်တိတ်အကြီးနဲ့လည်းကတ်လို့ရတယ်ဈေးဆိုင်ထမင်းဆိုင်စားတောက်ဆိုင်ဘာပဲရောင်းရောင်းပါတကယ်တမ်းကြတော့နော်ဈေးရောင်းကောင်းစေတဲ့အဆောင်တစ်မျိုးဖြစ်ပါတယ်ရွှေရောင်နံပါတ်5ဖြစ်ပါတယ်အားလုံးမှတ်မိပါပါနော်ဆရာပြထားပြီပြီနော်ကောင်းပြီဒါလေးကအစီရင်လေးတစ်ခုဖြစ်ပါလေ။ရမနော်။နောက်တစ်ခုကကြတော့ဆရာတို့အယောင်းဝယ်သမားတွေအတွက်ပဲပေါ့နော်။ဈေးရောင်းတဲ့သူတွေအတွက်ပေါ့။ဈေးရောင်းတဲ့သူတွေအတွက်ကကြတော့ဆရာတို့ဝစစ်ဘူးပေါ့နော်။ဝါချီတော့ရဲ့ဝစစ်ဘူးလို့ပါတယ်။ဝစစ်ဘူးကြီးပဲတော့မရအောင်ဆရာတို့ဝစစ်ဘူးကိုဆရာတို့ကရွှေရောင်ဆေးလေးမှုတ်ပေးရမယ်ရွှေရောင်ဆေးလေးမှုတ်ပေးရပါမယ်။ဘာပဲရောင်းရောင်းပေါ့နော်ဒီဟာလေးလုပ်လို့ရတယ်နော်။ဆရာတို့ကလည်းအခုမျှဝေလိုက်ပါပြီ။ကိုယ်တိုင်လည်းပြလိုက်ပါပြီပေါ့နော်။ဒါလေးကိုဆရာတို့ကဝစစ်ဘူးကိုဆရာတို့ဒီရွှေရောင်တုပ်ပါမယ်။ဒါလေးကတငယ်ချင်းတယောက်ကဆရာကိုပေးထားတာလက်ဆောင်လေး။သူကပြဖို့တဲ့ဧည့်သည်လေးပြဖို့တဲ့။သူကတငယ်ချင်းကကိုယ်တိုင်လုပ်ပြီးပေးထားအဲ့တော့အခုဆိုမြင်သွားပြီပေါ့ဆရာထပ်ပြီးတော့မေးခွန်းတွေထပ်ထုတ်ဆရာမလို့တော့ဘာရှိလဲဝစဘူးရှိတယ်ရွှေရောင်လေးစေးမှုတ်လိုက်မယ်ဒီမှာမနက်ကရွက်လာလေးလင်းညွန်ရေရာပြချင်တော့ဝယ်တာရွက်လာလင်းညွန်ရွက်လာကောင်းစားဆိုတော့ဝစဘူးကိုရွှေရောင်စေးလေးမှုတ်လိုက်ပါရွက်လာလင်းညွန်ထည့်ပါဒါဆိုရင်ဈေးဆိုင်တွေမှာအစီရင်ဖြစ်ထားလို့ရပါပြီကျာကျမတို့ကဖယောင်းကိုလူရမှာလားဘယ်နဲ့ကိုလူရမှာလဲဘယ်ပုပ်ကိုလူရမှာလဲဘသူ့ကိုမှလူစရာမလိုပါဘူးခင်ဗျာဒါတက်စင်တာတာဖြစ်ပါတယ်အဲ့တော့ဆိုင်ရဲ့ကောင်တာပဲဖြစ်ဖြစ်အဝင်ဝမှာပဲဖြစ်ဖြစ်ဆိုင်ရှိမှာဖြစ်ဖြစ်တောင်းမခုံမြင်လေးတစ်လုံးပေါ်မှာပဲဖြစ်ဖြစ်အဲရက်လက်လေးညွန်းနဲ့ဝစုဘူးနဲ့အဲထားထားလို့ရပါပြီဒီထဲကိုရေလေးထည့်ရပါမယ်ရေထည့်ရမယ်နော်ရေထည့်ရမယ်ဒါဆိုရင်မြင်ပြီပေါ့ဒါကတော့ထမင်းဆိုင်တပည့်ဆိုင်စားတောက်ဆိုင်ပြာဆိုင်ဟလာအဲ့ဘာပဲရောင်းရောင်းပါနော်ဘာပဲရောင်းရောင်းဦးရောင်းတဲ့ဆိုင်မှာဒီအစီရင်ကိုလှုပ်ထားလို့ရပါတယ်ဒီမှာရှုပ်ရှုပ်ရှက်ရှက်တွေပါတယ်ဒါတွေမလိုပါဘူးနော်ဆရာတို့ကဝစဘူးရရင်ရပြီရွှေရောင်မှုတ်ရမယ်ရွက်လာလေးညွန့်ပါရမယ်ရေထည့်ရမယ်ဒါဆိုရင်ရပါပြီခင်ဗျာဒါဆိုရင်မိစရာရှိလားမမမိစရာရှိလားမရှိပါဘူးနော်